ကဲညာကဥရကဇာဟောခဲ့တယ်နော်မဆုံးသေးတဲ့အတွက်ဒီညာနဲ့ဥရကဇာပဲဆက်ပြီးနာကြကြည့်ကြအောင်ဘုနာချင်းကမြင်ပြီးတော့ပြေးသွားတဲ့သူရဲ့သားအလောင်းကိုအာယုံယူပြီးဂျင်နာသနာမှုအပြည့်အဝဖြင့်ငုံကြွေးမိတတ်နေလို့ကြွားကြွရှိမှလဲတရားမင်းကြီးကိုပြန်ပြောပြတယ်နော်ဆက်ပြီးတော့ဘုနာကြီးကဗာပြန်ပြောတယ်အရင်ကြီးရထသူလေးဟိဝိသိတဝါတရားမှတော့ဒုက္ခဒုက္ခနာသနာတိဧဝညတိနပရိတဝိတံဖြင့်နာသနာတိဒိနာကရဏိနာဟံဣဒ္ဓနာသောသမိယတသအတ္တောကတိတံသောကတောတိအယဟိဣသယတိကသူလေးဟိထိုးဝတန်ကျင်တို့ဖြင့်ဒုလေဟိတဇုဝတံကျင်တို့ဖြင့်ဝိစိတ်တဝါထိုးစား၍တရားမှနောမိချိုးမြတ်ခဲ့သည့်ရှိသောဒုက္ခဒုက္ခဆင်းရဲချမ်းသာကိုနာသနာတိမသိပါဒုလေဟိတဇုဝတံကျင်တို့ဖြင့်ဝိစိတ်တဝါထိုးစား၍တရားမှနောမိချိုးမြတ်ခဲ့သည့်ရှိသောဒုက္ခဒုက္ခဆင်းရဲချမ်းသာကိုနာသနာတိယထာမသိတဲ့ကဲ့သို့အိမ်ယုံဤတုညာတိနံဆွေမျိုးအပေါင်းတို့ရဲ့ပရိဒေဝိတံပြီးငိုကြွေးမြည်တမ်းမှုကိုလည်းပဲနာသနာတိမသိပါဒီအလောင်းကောင်းကြီးကြည့်လိုက်ရင်သူကတဇုဝါဆိုတဲ့တခြင်းနေနဲ့ထိုးပြီးတော့မိချိုနေကြတယ်ဒီလိုမိချိုလိုက်တဲ့အချိန်ကမှဒီအလောင်းကောင်းကြီးရဲ့တဏ္ဍာမချမ်းသာခြင်းဆင်းရဲခြင်းဆိုတဲ့ဒုက္ခဒုက္ခသဘောတရားတွေကိုသူသိသလားမသိဘူးဒုက္ခဒုက္ခသဘောတရားကိုမသိသလိုအလားတူပဲဒီအလောင်းကောင်းကြီးကိုကြည့်ပြီးဆွေမျိုးသားချင်းတွေကငိုကြွေးမြည်တမ်းနေကြတယ်ဆိုရင်ဒီငိုကြွေးမြည်တမ်းမှုကိုလည်းဒီအလောင်းကောင်းကမသိရှိပါဘူးနော်ဒေနာကရဏိနာထိုအကြောင်းကြောင့်ဟာကျွန်တော်တို့ဧတံဤသားဤအလောင်းကိုအာယုံပြည့်၍နာတော်စာမီဆိုရင်ဘုဆွေငိုကြွေးခြင်းမရှိပါဒါကြောင့်ဒီသတ်တည်သွားမှုအကြောင်းပြုပြီးတော့သို့မဟုတ်သားရဲ့အလောင်းကောင်းကိုအာယုံယူပြီးတော့ဆိုရင်ဘုဆွေငိုကြွေးခြင်းမရှိဘူးဘာဖြစ်လို့လဲယတနအတ္တနောခတိတံသောကတောတတ္တထောသဤယဂတိအကျင့်သွားရမယ်ဂတိသည်အဋ္ဌိဤတတ္တထောသဤတတ္တအတ္တနောထောတတ္တထောသအဖို့အတ္တနောမိမိယဂတိအကျင့်သွားရမယ်ဂတိသည်အဋ္ဌိဤသောထောသသည်တံဂတိထောမိမိသွားရမယ်ဂတိတို့ကတော်ရောက်ရှိ၍သောက်ခဲ့လေပြီ။ဘာပဲကနေပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်သူကဘဝတစ်ခုကနေဘဝတစ်ခုပြောင်းရွှေ့ပြီးသွားပြီ။သူသွားရမယ်ဂတိကိုသူကရောက်ရှိသွားပြီဖြစ်တယ်။ဒီအလောင်းကောင်ကြီးမှာဒီသားဆိုတာလည်းမရှိတော့ဘူးเนาะဒါကြောင့်ဒီကွယ်လွန်သွားတဲ့သားကိုအကြောင်းပြုပြီးငိုကြွေးမြည်တမ်းနေလို့ဘာကြောရှိမှလဲဆိုပြီးတော့ပုံနာကြီးကတရားမင်းကိုတရားဟောတယ်အဲ့ဒီအချိန်ခါမှာတရားမင်းကြီးကလည်းဘုရားလုံးပုံနာကြီးရဲ့စကားကြားနိုင်ရတဲ့အတွက်ကြားနိုင်ရတဲ့အတွက်ဘုံနေမကြီးဘက်ကိုလှည့်ပြီးမေးပြန်တယ်เนาะအမီးဒီသေသွားတဲ့ပုဂ္ဂိုလ်ဟာအမိနဲ့ဗာမြန်တော်ဆက်တယ်မိကြီးအဲဒီအချိန်ကမှမိခင်ဖြစ်တဲ့ပုန်နေမကြီးကဗာပြန်ပြောလေသတ္တမန္တိကောသီနာပရိဒ္ဓဝထိညာဘယိတဝဟတ္တဗာတိတန္တပိတဝဟုတိတမေတ္တမိဝတိတပုံတော်မေတ္တမိဗာမိအရှင်အယံဤသူတိခသတ္တမန္တိဆေလတ်တို့ကလပါလုံကောသီနာမိမိရဲ့ဝမ်းကြတိုက်ဖြင့်ပရိဟိယရိတဝသေဆောင်ပြီးမှထင်ညာနုယေကိုဘယေတဝတိုက်ကျွေး၍ဟာဒဗာတိလက်ချိထုတ်ကိုတန်တပိတဝကောင်းစွာတည်တန့်စေ၍ဝတ္တိတာပုတ္တောကြည်ပြင်းအောင်ကျွေးမွေပြုစုဆောင်းရှောက်လာရတဲ့သာတိအသာတိဟောဟောမိဖြစ်၍နေပါ၏ဒီသားဟာဒီပုဂ္ဂိုလ်ဟာကျမရဲ့သားပဲသားကဘယ်လိုသားလဲလို့မေးတော့ဆေလာတို့ကလည်းဘယ်လိုမိမိရဲ့ဝမ်းဖြစ်လွယ်ပြီးတော့မွေးလာရတယ်မွေးလာတဲ့အချိန်ခါမှလည်းနှုတ်ကြတိုက်ကျွေးပြီးတော့လက်တင်ချီတယ်ကောင်းစွာယက်တီနိုင်တဲ့အဆင့်သို့ရောက်အောင်ကြီးပွားတဲ့သာယရဏတဦးဖြစ်အောင်ပြုစုလုံကျွေးကြရတဲ့သာယင်ဖြစ်တယ်နော်အဲဒီချိန်ကကြတော့တရားမင်းကြီးကထပ်မိတယ်အာမမိတတာဘပရိသဘာဝေနာမရောဒတုမာတုဟရိယံဗန္ဓမုဒုကဟောတိတုကတမနာရောဒတိအာမအမိပိဒဖခင်တိကပရိသဘာဝေနာယောက်ျားဖြစ်နေတဲ့အတွက်ကြောင့်ဒါဝမရောဒတုမငိုခြင်းလည်းရှိပါစေမန္တုဟရိယံမိခင်ယနှလုံးသားတိကမုဒုကံသိမ်ဝေနုညတိဟောတိဖြစ်၍နေပါ၏ဖခင်ကတော့ယောက်ျားဖြစ်နေတဲ့အတွက်မင်္ဂိုလ်ခြင်းလဲနေပါစီတော့မိခင်ယနှလုံးသားဆိုရကနုညပျော်ပြောင်းတဲ့သဘောရှိတယ်ဘယ်ပုံမှန်နုညပျော်ပြောင်းတယ်လဲ
Mimi goreng muda de diarna, aboma mikin, do ye, nalongtaga, amadam piovione, seitaga, along piovione de. Don't then de gadama ave jonja naro daddy mungo jubadani. They have a pillow mungo ya, the le, meji, eh? Erijing a jaroma, boni magicale, babian viole. And now we do the do, aga, and I know ya do, e doga do. Yataga do, dadaga do, dada, cabri de wana. Tisha manona zana di nyadina bride wida. Tadama idana doza mi gado do dada yagadi. Ya idadiga. Anna wido ngadoga koyu adi mahuba veleye. Tiro to adifi debuwa de kuma aga ibuwa dosa yongwe laga libi. Ngada dosi laga basubi. Jumaga dugu koyu ra mahubu. Erilu koyu lo adifuwa gani bido jumaru tan. Yoshi lara lem hobabu, no? Anna no yado ido gado ido ilubuama. Anna no yado joma doga, quim joma doga, quim of you above lay gado barbado, young boy, nigger levy. Ibuaga nebido, whatever young daughter, a chinkamale, jamadu, tangani, quin down bido, quim you jay, yellow, whatever young daughter, eh? Mohobu, no? Yata, mimi, a jay, gado, mimi, a losana, a die. Agado, a deep one, what you want to say, you like a lady. That a lad who been took the mimi, Losana, and then being a good dog, you want the monobado, young dog, baby. That had to get up. Young shoe with dog and doy on her, pretty doing and go to meet you in the Jenny Gaga, but Joshi never any. A deep one, and you were lazing Kagale, Jamagani, Lagabalo, call you to do that, Lara Lem Hobo. Diwaga ni demelan buat biang tu ane, sehingga mana jemaah tangga kuih biji, ya lo demelan laga tu biang tu ane, mahu. Tu ye, alu sana ada itu ke diwaga saya ular ya. Tu ye, alu sana ada yang ber diwaga ni biru. Demelan laga tu tu ke biang suh tu ane, buku pide. Di lo tu ye, alu sana ada diwaga yang sih labi. Tu ye, alu sana ada yang ber demelan buat tu biang suh tu ane, sehingga mana. Mujur mida ni lo, baju si malay tu kat pianjur, no? Di cekli ni, ini mesra sendiri ya. Dia marana tu ni, bawa nak aku aje kami lo, bawa mian atau tarik dia, bawa nak dia ini jemu, semua engkau nenek ni pegang kalau mian ni mula, yang ini, no? Tersia marana zana di nyadi na beri dewi dah, dada ma edan na dosa mi kedodo dada ya kedi. Ya ida yerana di tiga. Tisha mano danyen dofin tu suan lehye mi po adishito na zana dukha dukhan chanda siyeko na zana di madishipa. Tata to adu nyadi na swemyo do ipri dewi dango jwe mi danyu ni jengko lepe na zana di madishipa. Tata ma to chong ida ida yerana di jibye su jensu reta bodhiyako hanchono madi na do sami su yin pusu mumashipa. Bodho tadi Tata dhona yrana i yagata yagati ajin la yau yame gati di adhisi Tangati to mimi la yau yame gati to gato dwaka libi Dita gula jamaduka Hoji mithin jure Tishuwari Tishuwari ne To bido Mithin jure ke ajin kamale Pippo la de chanda siya dukha dukha Dupodiyako di langkong sute Dairana ka mati babu No? Cuma juga alat ngujui mida mesurusin le alat juga di semua dia ngujui mida ni dia tapi dia ko di dalu kau tamu ni dia di langkong kau mesti bawa. Dah jauh jangan mak anda ni suhi bukan ngujui je, mesti tu dua yang me, laya me, gadi ada tu dua yang me, bong gadi tu yang si dua bida pihbare sebi jampi. Ani tu pihlay dia cingkan jero. Tujuan menjadi kalau puni maji holai dia dia naya rojina dua bi. Jenah doa lagi, cingka jero. Nyama lalu, bego tante sen lebih ramai jere. Kami di dalam doa, bego kami ni bami yang dosa dalam sepi meja lagi. Meja lagi, cingka jero. Sen di dalam bego, cuma yang mau yang pide. Di luar solusi, tuka bami yang meja le. Ama begini, nama baru tu di ni aku ni dongga dama naro tadi. Ama kami begini, nama nyama tu milikah. Madu tu agoh tu abon hati ni hajim yang nojen tu dihundi cinta si boleh ni jadi kau ini. Tuan ini kata mah abe jangjo naro jadi mengujui pada ni. Kami
ညီမဆိုတာအကိုရီအကိုနဲ့အလွန်ချစ်မြတ်နိုးတဲ့စိတ်ထားရှိကြပါတယ်ထားကြောင့်သင်္ကပ္ပကြောင့်မငိုကြွေးရတယ်လို့မေးတယ်အဲ့ဒီအချိန်ကမှညီမလောက်ကျဘုက္ကိုကလည်းသူမငိုကြွေးရခြင်းအကြောင်းရင်းကိုပြန်ပြီးတော့အဖြေပေးတယ်နော်ဒါဇေရောတေကိတာအတ္တတ္တမေကိဖလန်တိယညာတိမိတ်တာသူဟိဇာနံဘယောနောအရတိတိယတူရဲ့ခံယူချက်ကလေးတွေနဲ့သူရဲ့ခံယူချက်တော့မတူဘူးဒါပေမဲ့တောကဖြေဖြောက်ဖို့နည်းစနစ်
မြင်လိုက်တဲ့အတွက်ကြောင့်ဒီမိလောင်သွားတဲ့မိရှုပ်ဖြင့်ခံရတဲ့ဒီဇဝရဖြင့်အထုခံရတဲ့ဒီအလောင်းကိုကြည့်လိုက်ရင်စမ်းသာခြင်းဆင်းရဲခြင်းဆိုတဲ့ဒုက္ခဒုက္ခသဘောတရားကိုလည်းမသိဘူးကျမတို့ကငိုမယ်ဆိုလို့ရှိရင်ကျမတို့ငိုနေတာကိုဒီအလောင်းကိုနေကသိသလားမသိပါဘူးဒါကြောင့်ကျမအနေနဲ့ဘာမှမစိုးရိမ်ဘူးသူ့အနေနဲ့သူ့သွားရမယ်ဂတိကိုသူရောက်ရှိသွားပြီးဖြစ်တယ်ဆက်ရောက်
ဣန္ဒြေဟိယခုကနဲ့အဝိဇ္ဇာမန္တောထင်ရှားမရှိတော့ဘဲသူလည်းဟိဒဇုဝတ္တဉ္ဇင်တို့ဖြင့်ဝိဇ္ဇေတ္တဝထုတ်စားရွေးတရားမန္တောပြင်းပြီးရှုပ်ရွေးနေပါတော့လည်းပဲဂိဉ္စီတဇုံတစ်ခုကိုနတ်သာနာတိမသိရှိပါကဲမိမိအင်းရှင်ယောက်ျားကွယ်လွန်သွားပြီကွယ်လွန်သွားလိုက်တဲ့အခါနေလွန်သွားတဲ့ဒီယောက်ျားဟာမေယောက်နေဆိုတာမိမိသိသလားမသိမြင်ကောမြင်သလားမမြင်ဘူး ကလေးငိုနေတာကမြင်နေတဲ့လက်ကိုကြည့်ပြီးတော့သူကငိုနေတာမိမိကအကလေးငိုခဲ့မယ်ဆိုလို့ရှိရင်မိမိကွယ်လွန်သွားတဲ့ပုဂ္ဂိုလ်ကိုမိမိကမြင်ရသလားမမြင်ဘူးကလေးကမြင်လို့ငိုနေတယ်ဆိုရင်နည်းနည်းတော်သေးတယ်မိမိကမမြင်ရတဲ့လူကိုအာယုံယူပြီးတော့ငိုနေတဲ့အဲ့အတွက်ဒီကလေးတဲ့ပို့ပြီးတော့မမိုင်မဲဘူးလားမမိုင်နေတယ်ထင်ရှားမရှိထင်ရှားမရှိတဲ့ပုဂ္ဂိုလ်ကိုအာယုံယူပြီးတော့ငိုကြွေးမိ
ในไข่ผวยาโลกอุปมามีติกาอุตกะกงโบยีโอจีตะลงก็อุกขิปิยะมานะชิมยอกแค่ติสิโตปฏิจวาจะล้วยตะตะตะคุณะสิคุณะมาปุญโญกั่วแค่ติสิโตปุณณนอกทาตะปันตานิกะมาลานิโทโอจังกั่วโตก็ปฏิบัติยะอสินอันใดทะเปตวาทาล้วยนาวีเตตวาสีมังคันกั่วล้วยปฏิภากะติกังเป็งก็ภะกะติอันใดกะโตปิเจขันนะตะกอติมะซวนไหนเวโอจีติโล มาไล่กันยุ่งเนี่ยไม่ต้องจะอาจารย์มาแล้วก็กวดต่อไปคุณจะใช้คุณมากวดต่อกวดอะไรเดี๋ยวก็อุจังกวดนี่นั่งพิสูจน์ดีอุจังกวดก็ได้ดีเนี่ยพิลิมดีอุจังกวดก็ดีเนี่ยพิลิมสูบีอาศัยอันใดค่ะถ้าพี่เราพิจารณาก็อันใดพิอ๋อสีมังคังกวดเลยเดี๋ยวปกติอันใดสีมังคังกวดเลยเดี๋ยวเช่นกันดีอุจังกวดนี่ก็สูบบ้างเลยปกติปงสันอันใดอุจิตลงพิจารณาพิอ๋อมั้งนะมันพิจารณาบุยองยินดูยองอันใดตัวที่ค่ะ ยมเบิดังกวนล้นตัวเดบุกโกก็อนุทศนิอภัมมะอัตถะตะสุยิปุสุยิในเบอิตัตถะมีโทสุยิปุสุยิเดบุกโกยะอิตังอนุทศนะอิกะโตอภัมมะอัตถะตะสุยิปุสุยิติกะเอวนิพพานติกะมีวะอิกะโตปิสิจินตะโพจิติตะลิหอติภิเบอิกวนตัวเดบุกโกตะพันปัญญิสัตโลมะยะตะโลกวนล้นตัวเดบุกโกก็ อาจารย์จะพิสูจน์ให้ผู้ส่วนเดียดหาดีกว่าเราได้พบกันจะพันปีสิ้นแล้วผู้ส่วนเดียดจะพบที่ไหนมั้งนะมันที่ไหนมูนะมาดาตาปุณณสีวาเป็นตัวอาจารย์กุณียาดาเอดีมันตัววาเอดีนุบาวินาเป็นนักกุมารทวีเดียดว่าอุณกันตาปุณณดงตะกาบาวิยะกาลังกันตาปานาเอดีเปลี่ยนนาพินาตะกาปกติปกติกันกันโตมาดาตาเตจิพิสิทธิ์ตัวเด็กบอกว่า ผู้นั้นนับถือตะพันสิวิสิวาเป็นต้นอัตตาเพียงเหยื่อเช่นเดียดองค์อัตตาคุณียาดามส่วนแห่งที่อัตวะเจ้าอิดีมาดอดกุอิดีบาลีพิจารณาบุคคลที่อิดานุบาเวนามิมีเยดกุอนุบาอาภิเบนังกงบังกวยเปียตัวเดโอโกนาวิเดหิตวาสิมังคังกุเยอุตกะตาเยพิบุเรดอมเปียเซอันตองค์ตะกะบุเฮียดะมูลีตะกงเลียอีดกุอิดีบาลีพิจารณาเดตระกงจู มิมิเยตโกอนุภาพเพียงกวยเจตตัวเดเนาะคนละสิทธิ์คนละมากวยตัวเดดีโอจิโกตะโกเนี่ยตะพันเป็นกบกระดิ่งยุบยิ่งพันที่ไหลเหมือนส่วนยิ่งยุบยิ่งพันที่ลอยยัดยิ่งยากนะยี่ริอภิปยังบีเทเหมือนส่วนยิ่งเลยดีตะโกเยอนุโกจอกยากองยากเห็นได้เลยทำไมไม่พอเพียงเลยปานะกาลังกันดอกปานะกวนเลยด้วยตัวเดบุกอภพเอดีเปลี่ยนนะตะโกเอดีบายส่วนอภิ ปกติปกติการเป็นก็ปกติอันใดอันใดเสียงออกการดมอยู่จึงหันหน้าจากกรรมฐานของที่ตาเลยนี่ถ้าเป็นเนี่ยเป็นรู้ตะกุ้งใช่ไหมพี่พี่ในตัวเนี่ยบอกก็เป็นก็ปกติอันใดอันใดเสียงออกเปลี่ยนยุโรปอย่างอันใดเป็นรู้มาสวนให้หมดตู้เย็นอันใดคนเลยตะกุ้งเนาะถ้าเป็นเนี่ยคนยี่เดียวคนยี่ตรียาอะไรตะกุ้งเราเสียพูดตัวเนี่ยอันใดเนาะเสียงเข่งก็เราดีเย็นเจ้าผู้ชิบุญยาบริพุนิงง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 
Tadama itana dosami gado to tata yagati. Tisha mano mishum yankani yade longkanti. Dukha dukha sinye dukha guna sanati matishipa. Yung yadu nyatina swimyo bongto yabri dewi dango jumi dangfu gulabe na sanati matishipa. Tadama tojo itai. Tisha piasi de buko guna dosami soyen puswe mumapipa. Notho dhijya vyasi dvare bhukodhi tata tho mimi yagati ajyan dvaya megati si athi shive i Dangati tho mimi dvaya megati to gato sayo yue dvaka bilevi Mishu miyeng khaniyate bhukho Dukha dukha dabodhyate go dhupati dhe matibu Arik Allah dhupa swingmyo dheka vangbiro ngujwe nime swingle Swingmyo dhe ngujwe ngujwe musere di dhupatiya gulati langkong jika matibabu dhaja ดีเตเจเปสิตัวเนี่ยปกกก็อาจารย์ปิ๊บไปแล้วจนมาเนี่ยตันตันมาซื้อเห็นผู้ช่วยผมมาผิดบ่ดูตัวอย่างแม่ดูตัวอย่างแม่กระดิ่ดตัวยอชิตัวผิดผิดเด้ตะชั้นบ่ว่าตะคู่บ่เนาะงะเยย่อมแม่ปกกก็เลยงะเยย่อมผิดผิดดิก็ไทงกวนนี่ลูกตุกงะเยกันนี่เปลี่ยนล่ะมะล่ะ วิฑัพพะย่อมเป็นปกกฎแล้วปิฑัพพะย่อมผิดได้ตริษัพพะย่อมเป็นปกกฎแล้วติสัพพะย่อมเป็นปกกฎแล้วติสัพพะย่อมเป็นปกกฎนี่ก็เลยนี่ก็ท่านพี่งูจุ้นนี่แหละไอ้ตัวตะคอกเปลี่ยนแล้วลูกอย่าได้ล่ะไม่อยากหรอกเนาะนอกแต่คุอมีวันเนี่ยยောက်ตัวไปลุกไปยောက်ตัวไปสู้จักสุอมีวันเนี่ยมาปริตันเนี่ยดีนิษะเป็นชื่อเหมือนงูจุ้นนี่แหละไอ้ชื่อ อันนี้มีวันนี้ปริตันเนี่ยดีนิษะဖြစ်တယ်ဒီတစ်ခါကလည်းငိုကျွန်းနေတဲ့ပုဂ္ဂိုလ်ကိုသနာပြီးတော့ပြန်လာအောင်မလားမလာတော့ဘယ်လိုမှပြန်ဆက်ဆက်လို့မရဘူးအေးနတ်ပြီးရောက်သွားပြီဆိုလို့ရှိရင်လေဒီကငိုကျွေးမြည်တဲ့နေတဲ့ပုဂ္ဂိုလ်တွေအပေါ်နဲ့တဏှာငဲ့ညာပြီးတော့သူကတစ်ပတ်ပြန်လာအောင်မလားမလာတော့ဘူးသူ့မှလည်းတစ်ဖက်ငားရတဲ့ဟိုမှာပြောခြင်းပြောနေမှာပေါ့ဟုတ်တယ်မို့လ
Abba Mada Gudo Gamu Do Nai. Mami Malayoji Abba Mada Diya Lekai Chaja Gudi Hoda Shija Gula Iti Ito Sliye. Dita Thu Mita Zuru A Ovada Asuma Ovada Gota Dwa Bibiwe. Abri Mita Dana Adai Ida Pamana Masita Sise Ousane Bishon Tokiya Ingo Gatwa Bibiwe Pekami Pekwa Toka Lepi. Inema. ဒိဋ္ဌိတဘယုတ်ဘယ်မြတ်လို့ဒိဋ္ဌိတယ်လို့မြတ်နိုင်လောက်တယ်စီစဉ်ဥစ္စာတွေအပြည့်ဖန်တီးပြီးတော့နတ်ပြည့်ပြန်သွားတယ်နော်ဒါပြင်းနဲ့ဒီလိုပြီးတယ်ဆိုတာကတကယ်သူတော်ကောင်းတွေကပြီးတာပါနော်အဲရလာပြီးဆိုတဲ့အချိန်ကခုနကမခွဲရမခွဲနိုင်ဖြစ်နေမဲ့ပုဂ္ဂိုလ်တွေအတွက်တော့ပြီးပါမလားမပြီးပါဘူးနော်အဲဒီတော့ဒီနေရာမှာတောင်းရင်ကဖြစ်ဖွယ်လေးတွေနည်းနည်းရှိလာတယ်နော်တထ
နောက်ဘဝတစ်ခုကြာလို့ချင်းအဲ့သမီးနဲ့ဖောက်ခင်လင်မယားပြန်ဖြစ်တတ်သလားတဲ့ဟောသူကဒီမဲကိုမေးတယ်ဘုန်းကြီးကဖြစ်နိုင်တယ်လို့အဲ့ဒီလိုပြန်ဖြေတော့သူတော်တော်စိတ်ပြတ်သွားတယ်ဘာဖြစ်လို့လဲတလောက်တော့ညစ်ပါပေးနေတဲ့သန္တာခီးကြီးကအလွန်ရွှေရှားဆက်သွယ်ကောင်းပါလားဆိုပြီးသူကဒီစကားတက်ခုပြောတယ်ခုဒီကြီးပေါ့ဥပ္ပလောနဲ့ဖခင်အလောင်းတော်နဲ့အကြောင်းပါခဲ့တဲ့ဘဝတွေလေ
ဒုက္ခရဘုံမှာမလွတ်မြောက်ခြင်းတည်းဤရာဂတောတာမောဟအစရှိတဲ့ကိရိတာအငြင်းကြီးတွေရွှဲထားတဲ့သံလိုက်တာစွန့်အင်ကြောင့်မလွတ်မြောက်ခြင်းဖြစ်တယ်။ဒုက္ခရဘုံမှာမလွတ်မြောက်ဘူးဆိုလို့ရှိရင်မလွတ်မြောက်တဲ့တတ္တဝါမှာဥပိ္ပဇ္ဇိနဲ့လည်းတွေ့ရမယ်။နာပိ္ပဇ္ဇိနဲ့လည်းတွေ့ရမယ်။သေပိ္ပဇ္ဇိနဲ့လည်းတွေ့ရမယ်။ဆိုရင်ဘုဆွေမှုငိုကြွမှုကိုစီရမှုစင်စီရမှုပြင်
ဒီကိုပြည်တဲ့အချိန်ကမှသူကစူတောင်းလေးတစ်ခုရှိပါတယ်။ဒီစူတောင်းလေးကဘုန်းကြီးတို့ငယ်စဉ်ကလည်းကြားဘူးနေတဲ့စူတောင်းလေးတစ်ခုပဲ။ဘာလဲ။အဲဒီစူတောင်းလေးအများကြီးတဲ့ကဒီနေရာနဲ့ဆိုင်တဲ့စူတောင်းလေးတစ်ခုကတော့33ဖြာမင်္ဂလာကိုမကွာကိုနဲ့မြဲစေတော့ဟုတ်ဗလား။ကြားဘူးကြား။အဲ33ဖြာမင်္ဂလာကိုကိုကမကွာမြဲခြင်းညာလေမမြဲခြင်းဘူးလား။မြဲခြင်းတယ်။အဲဒီထက်မှပြန်စဉ်းစား
ရင်းကျက်လာတဲ့အချိန်ခါမှာဘာလုပ်ကြလဲလူအသွင်ကိုဆွတ်လို့ပြီးတော့ရှင်အဖြစ်နဲ့ယက်ဒီအောင်ဆက်လက်ပြီးကြိုးစားရနော်ရှင်အဖြစ်နဲ့ယက်ဒီပြီးနဲ့အချိန်ခါကျတော့ဘာဖြစ်တယ်လဲဘုရားရှင်ရဲ့သာသနာတော်မှာကျင့်တယ်ကျင့်တိုက်တယ်နော်ဘုရားရှင်ရဲ့သာမန်သမုဒ္ဒဘုရားရှင်ရဲ့ဘုရားရှင်ရဲ့တပည့်တော်ဘာကလေးကျင့်ကြံကြကိုပေါ်မြတ်အထုတ်သွားတဲ့သီလကျင့်စေတမာတိကျင့်စင်တ